อาลองตาลิซาวะเจอร์รักไฮซีซิงานีกรุสวารีดีซีซิงโอนาริซาราตโนทานากานีจังเซปินิซาวะประเทศอเมริกาอัตเทคแห่งคารารีจังซารามาอัมโมโกรักไฮเดตโวยูเอลีเอเอกาพอทอสุเซนิเวลุสวารีรักไฮงามรูดชูมาไซกังซีเตตาดิซาญาชิมาวังราลุชามุดิชินิเวตอกราวไดปุยดีเปรนโลไพลาบุซาโกดีตาเคนดิกาสุรินิเกปารีไซเตกาเพนซิลฮารีตองมาราตาซีเชียร์วาซาต้องให้จอกราเปียกส่งนิเวตอกราวไซกังซีเอเนเนตองเวยูบานาพอทอปิโปโกมิตาซูวันดิกาเทโลตองซอไลเดสุรีตะดองดิอปรองตะคราไซวันซาวอกาเรรักไฮตะดองดิโกอัจเวนอิเมคไคกาตองเซปิลาโปไพปารีရတေးတော်မျိုးနေမှာအသက်ခံခါရရီကြောက်ဆရာမှာအမုံကိုရခိုင်တက်တော် ULAAA ကဖော်ထုတ်စုံစဲနေရလို့ဆိုပါရီရခိုင်ပြည်နယ်ရတေးတော်မျိုးနေမှာကြောက်ဆရာမှာတယောက်အသက်ခံခါရရီအမုံကို ULAAA ကဖော်ထုတ်ဆိုက်စီနေရလို့မိသားစုဝန်ဒီကနရင်းစရာသတင်းဌာနကိုပြောပါရီအသားသုံးစီနေခနိုင်နိုင်ရရီအလီတဲ့ဘရကြောက်ဆရာမှာဒေါ်နော်ယူရီဆိုပရီခရီစတွန်ဘာလာစီခရဝနီကသူနေထိုင်ရီရတိတော်မူနီမယူကဲကျွဲပေါ်ပေါတော့ရောကနီတာဝင်ကြားနေရီပဲဖော်ဘော်ရောကိုစာတွန်ဖိုလာရီအချိန်မှာလဲမှာအသေးခေခါရဆိုဖိုက်တီလို့ရောတာတီကဆိုပါရီအနာကကြီးရောတီကရောတာတီနဲ့ပညာရီဝယ်ထဲတချို့ကို ULAA ကစုံစဲဆိုက်စီဆိုဒီလုံးနေရီလို့တီဆုံးရီဆရာမကြီးဝန်ကိုရအကူတော်စဲသူကပြောပါရီကိုယ်လေးမဒီနေတာကခံလေမပေါ့ပေါ့အခု ULA ကရေကရေပေါ်ကလေရုံစုံကြနေအမင်းတော်ရာဒီကိုစုံကြတယ်လို့တခံရာဖို့တဲ့စုံကြနေလို့ပညာရီအတိုင်းဝိုင်းနဲ့ရခိုင်ပြည်သူလူထုတီကဝဲနေခရီကွေကေရာရီအပွန်ဆိုရင်ကောင်လေးမူတီနဲ့တတူကကောင်ရာစာကရင်ကုတ်တီလိုတဲ့ဖိုက်တီလို့ရခိုင်ပြည်လို့ဆိုင်ရာပညာရီကွန်ရာကအတော်ရီမွန်ဆရာမတော်မမဝန်ကနရင်းစရာသတင်းဌာနကိုပြောပါရီလုံးဝကိုရာသာကဲနဲ့လူမဆိုင်လုံးလေးပါပဲမဒမတရားကိုမတင်းကြောင်မခတော့မကလို့အာမစီမရှောင်းတဲ့ခါနောက်စုကရခိုင်ပင်ကျွမ်းကြရင်နေရာဒီမှာဆိုပြီးပညာရေးဝန်ထမ်းတီလုံးဝတာဝန်ကြားကြည့်တော့မှလောက်ဆောင်ရဖို့မဟုတ်ပါပဲလုံးဝရှုပ်ရှားပါရဲ့ကိစ္စကိုအခုပိုင်းဆရာမတရားရာသာတဲ့ဖက်ခင်ရာ sorry ပြတိတော်မူနေနဲ့မယူကဲဒေသမှာပထမဆုံးအကရင်ဖရိုက်တီရဲ့တော်နဲ့ကျောင်းဆရာဆရာမတိတော်မကဒေသခေပရိသူတ္တိယဂရမလီသောစိုးရီမူတီတိုးပေါ်နေရတဲ့တော်နဲ့ကျူလယ်ရီလူသေးသမားကိုအယောဆုံးဖို့တော်အရိယူပြီးဖို့ကိုပရိသူတရေလုံးကလူလာနေတဲ့တေလူလေးတရားပါရီပခိုင်ကမရိုးတရှုံးမှာစိုက်ကောင်စီတဲတာဒီစာညာအချိန်မှာဝန်ရောက်လှုပ်ရှားမှုတီရှိနေရတဲ့တော့ကောင်တိုက်ပွေတီပရင်လိုဖိုင်လာဘူဇော်ကိုဒေတာခင်တီကဆိုရင်းနေခဲ့ပါရီရခိုင်ပြည်နယ်အတွင်းစိုက်တွေရတိတောင်ပုံနာကျွင်းစာရီမျိုးထက်တီမှာညီအချိန်မှာလဲနေအောင်အပေးဆုံးဒီနေ့လလာလှုပ်ရှားမှုတီရှိနေရလို့ဒေတာခင်တီကနရီစရာသတင်းဌာနကိုပြောပါရီရတိတောင်မျိုးထက်မှာအကူရက်ပိုင်းအတွင်းညာရှိနာရီကစာပနာစိုက်ကောင်စီဒေတာတီနဲ့ရေတက်ဖွေးဝံတရှူရိုးစာမျိုးထက်မှာလလာလှုပ်ရှားနေခဲ့တယ်လို့နာမည်မဖော်လို့ရတိတောင်မျိုးခင်တယောက်ကပြောပါရီယောင်ဂရောင်းတိုက်ပွေတီပရင်လိုဖိုင်လာဘူဇော်ကိုလေဒေတာခေဒီကဆိုရင်းနေခဲ့ပါရီပုံတော့ကျဲမရိုတီမာလေတောင်းအကူရဲပိုင်းအတော်စိုက်ကောင်စီဒေတာဒီဇော်စိုက်ကတီဆန်ကီတီနဲ့လေးလီပနာလလာလှုပ်ရှားမှုတီရှိနေရလို့မရိုခေဒီကပြောဆိုခဲ့ပါရီစိုက်တွင်မရိုမာလေလက်ရှိအချိန်မှာစိုက်ကောင်စီဒေတာဒီဇော်ညာအချိန်မှာလလာလှုပ်ရှားမှုတီညနေရပိုင်းမရိုခေဒီကိုရဲတင်ပနာကော်နဲဆန်ကီပေါတီကိုစိုက်စီနေရလို့လေမရိုခေဒီကပြောဆိုခဲ့ပါရီယောင်ပိုင်းယောင်တောင်ကုန်းမဲအောင်တန်တွေးကျောက်ဖူစာရီမရိုနီတီမာလေစိုက်ကောင်စီဒေတာတီစာနင်းခေါင်တတိမာရော်တီတီကိုဝန်ပြီးသားကလလာလှုပ်ရှားမှုတီရှိနေရပိုင်းလဲလာလဲလာဒေတာခန်တီကိုလေစိုက်စီစော်တီရှိနေရလို့ဆိုပါရယ်ဆိုင်ကေဘောက်စ်တီကိုဖွန်ပနာစိုက်စီစော်တီနဲ့ရခိုင်တက်တော်အေအေတဲဆက်ခန်တီနဲ့တဲဖွဲ့ဝန်တီကိုမင်းမရန်စုံစဲစော်တီကိုလေလှုပ်ဆောင်နေရလို့သိရပါရယ်ပသေးတော်ဘူးတီတော်နဲ့မราဦးမျိုးနေတီမာဘရိခရီဇူလိုင်လာအတွန်ကအေအေတဲဆက်ခန်တီတီရှိရနေရာတီကိုစိုက်ကောင်စီတက်ကဒရုံတီနဲ့ကောင်ထောက်စော်တီလေးလှုပ်ခပါသင်ရယ်ရခိုင်မှာအေအေနဲ့စိုက်ကောင်စီတဲရိုအဂရာ2022ခုနှစ်နိုဝင်ဘာလကစတင်ပါနော်နှစ်ဖက်နှားလီမုံနဲ့အပိတ်ခဲရဲစစ်ထောက်စာဖိုက်ကလေးစိုက်ကောင်စီတက်ကလလလှုံရှောင်းမှုတီနဲ့ဖန်စီစော်တီလေးတရဲတရဲပူလို့မြပါလာနေစော်ဖိုက်ပါရီထောင်ထဲမှာတရဲကိုခေါင်းနာရီထိုင်နေရတဲ့အတော်ကောင်အသက်ကိနေရဖိုက်တီတွန်ညိုအေးစော်ကျဲမာရီထိခိုင်းနေရလို့ဆိုပါရီအမျိုးသမီးအရီတက်ကရလှုံရှောင်းသူတယောက်ဖိုက်တီရခိုင်အမျိုးသမီးကွန်ရဲဥက္ကဋ္ဌတွန်ညိုအေးကိုစိုက်တွေ့ထောင်ထဲမှာတရဲကိုခေါင်းနာရီအထိထိုင်ခိုင်းထားရတဲ့တော့ကောင်အသက်ကရီယောနီယာဖိုက်တီတွန်ညိုရဲ့တော့ကျဲမာရီထိခိုင်းနေရလို့ကာယကံရှောင်းကပြောဆိုပါရယ်ဘရိခရီစက်တင်ဘာလဆီရှယ်ရနင်းကတွန်ညိုအေးကိုစိုက်တွေ့မလို့နေတရာယုံမှာယုံထုတ်စိတ်စီရဲ့အချိန်မှာ
ตุยตูรอกาซัวลารีอดอกราตารารีตางเวนชีตูดีกาไซตุยซีรงโกอริบอปูซังคาราซอไฟบารีไซตุยทองซออยองกาเนมตูเบมงวาดาดีปรองลีลารีเกตะเรโกครองนารีทันไคทารีอดอกราอยองกาตะเรลงลาลาลุชานินคารีตูมาอดอเจมารีทีไคเนรีโลดอญูเอกาปรอบารีซีรงมาเดเมเรคาราบีเกเดเมเรโลเปรนทเวลารีอะชิงมาดอญูเอกานารินซราตะดอฐานาโกกูปายปรอซูคาซอไฟบารียาปริเกดอญูเอมาตุยตูบนาเจมารีทีไคเนรีดอတောင်နီကြစီတီကိုလေအင်္ဂါပိုးပြီးလိုက်ကလေးထောင်ထဲမှာအရှိမဲတောက်ဖော်မရလိုလေးပြောပါရီတော်ညိုအေးစာဘရီခါရီအော်ဂက်စလာစင်ငါရဲနေကစိုက်တွင်မို့မောင်ကန်ရဲကွယ်ရခိုင်မျိုးသမီးကွယ်ရဲ့ယုံမရေတက်ဖွေးဝန်တီဖန်စီစော်ကိုခင်ခါရစော်ဖိုက်ပါရီတော်ညိုအေးဖန်စီခင်ရစော်ရီဘရီခါရီအော်ဂက်စလာစေတုံရဲနေကစိုက်တွင်မို့စိုက်တွင်ကြောင့်သားတမကယုံမပူလုံးကြောင့်ပါခါရီငါစီခရောင်းနေမောင်စိုက်တွင်ဆန်ပရဒနာနေအထင်အမဲဝန်နေအောင်မေးဖွင့်နေအခဲနောက်ကိုတဲရောက်ခါရီအတော်ကောင်ရီတေဝေဝန်ဒီကဖန်စီလခဆော့ဖရိုက်တေလို့မိသားစုဝန်ဒီကဆိုပါရယ်ဖန်စီလခဘရီရီနောက်သူမကိုအမေတိုင်ရီစကဲမိုးကတရလူလုပနာပုံမငါရငါခါခွေနဲ့အမုံဖွန်ရီကစိုက်တွေအချင်းထောင်ကိုပို့ဆောင်ခဆော့ဖရိုက်ပါရယ်ပုံမငါရငါခါခွေစော်ထောင်တန်းနှစ်နိုင်ဖရိုက်စီငွေတန်းဖရိုက်စီဒန်နရယ်လုံးကိုဖရိုက်စီရှာမဲနိုင်ရီပုံမဖရိုက်တေလို့လေးတည်ရပါရယ်တော်ညိုအေးကိုဘရီခါရီအော်ဂက်စလာ20ကိုရယ်နေကစိုက်တွေမလို့နေတရာရုံမှာပထမဆုံးအကရင်ယုံထုတ်ခါရီပိုင်းစက်တင်ဘာလ10ရက်နေ့ကလေးဒုတိယအကရင်ယုံထုတ်ခါပါရယ်စတေမလာစီရှယ်ရဲနီတာဒီယာအကရင်ယုံထုတ်စိတ်စီခါရီနီမာတော့ခါသွီတူရောကဆိုဝလာရီအတော့ကောင်စီရုံကိုအရေပေါ်ပို့ဆောင်ခါရာဇလီဖိုက်ပါရီမောခါမုန်တန်ကောင်ပြည်စီလက်ခါရီစိတ်တွေကန်နာလင်ကိုလီလာကျော်ဂရမ်မောင်းလာရီအရှင်အထိအဘရီတဲပရူပေါ်နိုင်မှုမရှိသင့်လို့မြို့ခန့်တီကပရော့ဆိုခဲ့ပါရီရခိုင်မှာမောခါဆိုင်ကလုံးမုန်တန်ဝါရောက်တိုက်ခတ်ခါစရီလီလာကျော်ဂရမ်မောင်းလာရဖိုက်ကလေးမုန်တန်ကောင်ပြည်စီလက်ခါရီစိုက်တွေမလို့ကန်နာလင်စာပူပွန်ပရိစီမုံမရှိနိုင်သင့်လို့သိရပါရယ်လေးလားဆိုရဲအရှင်အတိုင်းတောင်စာပြည့်စီလက်ခရီလင်တလင်ကိုပရန်လို့ပူပွန်ဘောတော်လုံလောက်တဲ့အရှင်ဖရိုက်ကလေးစိုက်တွေမလို့ကကန်နာလင်ကိုတော့ခါလက်ရှိအရှင်ဒီပူပွန်နိုင်မုံမရှိသင့်လို့စိုက်တွေမလို့ခင်ဒီကပြောဆိုခဲ့ပါရယ်မပရိစီသီးတွေရော့ကန်နာလင်မှာကြောက်သေးတီဖိုထားရဲအတော့ကောင်မိုရာတီအတော့လော်လာရဲအဆောင်မပရိဖိုင်နေရပရိကေအန်ရီရှိနိုင်ရလို့လေးဒေတာခင်ဒီကပြောခဲ့ပါရယ်လက်ရှိရှုခေါတာလင်ကပွိုင်းနာအတီကန်နာလင်ကိုပူပရမုံတပိုင်းတစားပရိစီနီယာဖိုက်ကလေးပွိုင်းနော်ကနေစိုက်တွေဟိုတေဒီပူပရမုံဒီကတော့ခါလုံဝပရိစီမုံမရှိသင့်လို့သိရပါရယ်ဒီကိစ္စနဲ့ပတ်သက်လို့စိုက်တွေမုံနေအိုရှင်ရေမုံနေမုံနေစီပေါင်းကိုဆဲတွေခါကလေးဖုံလက်ခံဖြူဆူစောမရှိခါပါစိုက်တွေကန်တော့လဲဆိုဘရီခါရီမေလာစီလီရီနေကတိုက်ခိုက်ခါရီမိုခါဆိုက်ကလုံးမုန်တန်ဂရောင်းစိုက်တွေစာတိုင်းနဲ့ပွိုင်းဂရောင်းနေယာပွိုင်းနဲ့စိုက်တွေဟိုတေဂရောင်းကလမ်းပိုင်းတီဆူဆူဝဝပြည့်စီလက်ခါဆောင်ဖိုက်ပါရယ်မိုခါမုန်တန်အလွယ်မှာထိခိုက်ပြည့်စီလက်ခါရာရီစာတောင်းကြောင်းတီစီရုံတီတာတနီကအစားအုံဒီကိုလေအယုံဆုံးပူပွန်ပီဖို့လိုအနေရလို့ဒေတာခေတီကပြောခဲ့ပါရယ်စိုက်တက်ကဖန်စီလက်ခရီတောင်မရဝတာဆေးရှရာဝဆာတုံနှိုက်ကျော်ကပျောက်ဆုံးနေရတော့စက်ကောင်စီတဲ့အနေနဲ့တောင်ဝဲယူပနာစုံစမ်းဖော်ထုတ်ပြီးဖို့ကိုမိသားစုဝန်တီကထဲလို့တောင်းဆိုလိုက်ခဲ့ပါရယ်ရခိုင်ပြည်နယ်ထဲမှာဘရီခါရီ2020ပြည်နိုင်တိုက်ပွဲကာလအတွင်းစိုက်တက်ကဖန်စီလက်ခရီကြောက်တော်မျိုးနဲ့တော်မရော်တော်ဆေးချာရောက်လို့ဆိုတုံနိုင်ကျော်ကရီတီပျောက်ဆုံးနေစောကိုစိုက်ကောက်စီကတာဝန်ယူစုံစမ်းဖော်ထုတ်ပြီးဖို့မင်းသားစုဝန်ဒီကထဲမှန်တောက်ဆိုလိုက်ပါရယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အဆူရာလာတာဘရီခါရီ2020ပြည်နိုင်မက်ရှလာစီ3ရာနဲ့စီခရာရာနဲ့ဒီကတော်မရော်တော်ဆေးချာရောက်ကိုစိုက်တက်ကရော်ထဲကိုဝန်ရောက်ပြီးကဖန်စီခါစောပါအခုအရှင်တီတတော်အစာနာမရာသိမ့်ပဲပျောက်ဆုံးနေရတော့ ਨੇ အခရင်နေသင်းချွန်ရေးလို့ပျောက်ဆုံးနေရရတာဦးမောက်တန်းဆိုဤဖားခွန်ဖိုက်သူကနရင်စရာတတော်ဌာနကိုပြောပါရီပျောက်တော့ကစီရှယ်ရောက်ကဒီနေ့သာတိတခုပဲလို့မပေါ်အကံမလေးတော့ဆက်ပြောညီပြောပါလားကြောင့်ဒီလူကလူပဲရောက်စီချန်ဆိုဗျာဒီရလောင်းကပါတခုပဲလို့မပေါ်ထောက်ချားထားကလေးတော့ချုံချားထားကလေးအလောက်စုလေးလွဲသားဗျာအခုအရှင်ထီပျောက်ဆုံးနေရလူတိစောတောမရောကဆေးရောက်နေတောမတိုက်ရောကရှာရရဖိုက်ခဲ့ပါရီတောမကြီးရောကဖန်စီခံရသူတကတော့ကေဦးအောင်ညွဲ့ပူထွန်းဝမောင်ဦးရင်မောင်ဦးသက်မောင်ထွန်းဦးမောင်ဝန်းခေါ်ဦးမောင်ဝန်းဂရီဦးမောင်ဝန်းရှေဦးမောင်ဂရီလွန်ဦးမောင်စိန်ဝန်းမောင်ထွန်းထွန်းဝေနေမောင်နေလွန်ဦးရောဖိုက်ခဲ့ပါရီတောမရောတိုက်ကဖန်စီခံရသူတကတော့ကေဦးမောင်စိဂရီဦးကျော်ဝန်းဦးလာကျော်ဂရီဦးမောင်တန်းစိုးဦးမောင်စောရှေတန်ဦးစံတမောင်ဦးမောင်မရာအင်းနဲ့ဦးမောင်ထွန်းစင်ရောဖိုက်ခဲ့ပါရီ
ตอมังกีรอดาเซียโกนัทาวนาเซคูไนเมชลาเซครารานิกาแฟนซีคาโซไพรบิเกตอมาไตรอดาชายากูดอเมชลาเซตันรานิมาแฟนซีคอซอคาโซไพรลูเลรอดาดิกาโปรเกปาเรย้อนรอดาดิเปียวซุนนิซอเนปะเตบิเกไซกาวซีซออกูอะชิงทีตานเวนยูมูตามอคเวนมูมะชีตูลูเลตอมาสราดอแบนเนดาวายาเมนดากานเรนเซียโกมรินกาบาเรเราส่งหนึ่งตั้งมาตั้งใจว่าตอนนี้เป็นตัวผู้ใหญ่ผู้สิงที่กูถ้าดูตาวันขันมุตาวันยูมูเลตคู่เล่นไม่ใช่ปีพันเขาจะเล่นไหนผู้สิงที่กูมุตาจูวันที่ก็สี่กองก้าผู้ใหญ่วัดวัดตามุตาจูว่ามอบยาตัวลุงอันนี้ผู้ใหญ่ตัวเอกพอสิ่งมาพบยาผมก็เล่าวันนี้มุ่งใครเจอยังไงซะเนี่ยพัตตาโลมิตาซุงอดีกานัทาวนะเซเปรไนดิซัมบาลาตวงกาจาวตอมรูมาริสแคนโกลาราไทกราคายเกลีอะกูอะชิงติอะเรยูพอทอปิซอมะชีติโลมิตาซุงอดีกาโปรเกบาริเปียวซุงเนเรลูตีอีมิตาซุงอดีกาบรีคาเร2021ตะคุไนมาระไคลูคอนเรกากวยเรมรอตอตุมยอภวยบาโกอะกูญีตอกคันบรีเกยองอภวยกานิตะซอนเมรมาနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကိုစာပီပူတောက်ဆိုခါခဲ့ပါရိမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကတောမရော်သတီကိုစိုက်တက်ကဖန်စီခါဆော်မရှိရပိုင်တယ်ဖရက်ခါဆော်မရှိခါဆူဆော်ကိုစာပရင်ခါရီလိုရခိုင်လူအခွန်ရီကကွယ်မနောတွန်ရီအဖွဲဒါရိုက်တာဦးမရထွန်းကနရင်စရာကိုပရောပါရီစိုက်ကောက်စီပရခရသူဘိုလ်ရှော့ဇော်မထန်ကလေ2022ခုနိုင်ဒီဇင်ဘာလ3စီရန်နင်းကပရူလော့ရီသဒွန်ဇာရှောင်းလောပွဲတခုမှာပျောက်ဆွန်နေရတောမရော်သတီအမုံနဲ့ပတ်သက်ပြီးသဒွန်မီဒီယာဒီကမင်းမဲဆော်မှာတောမရော်သတီကိုစိုက်တက်ကဖန်စီခါဆော်မရှိလို့ပရောခါပါရီတောမရော်သစေချရာစလုံးဆော်ယောရှင်ကနေအခုအရှင်ထိပြောင်းဆုံနေပြီးရစ်ကန်အရှုပ်ထိမှလည်းမရောက်ရှိရပိုင်စိုက်တက်ထိမှလည်းထိမ့်သိမ့်ထဆော်ရှိမရှိကိုလည်းမိသားစုဝတီကမသိပေးဖိုင်နေခဲ့တယ်လို့ပရဆိုခဲ့ပါရီတောမရော်အနေမှာဘရိခရီ2020ပရင်နိုင်မက်ရှလာအတွန်ကရခိုင်တက်တော်အေအေနဲ့စိုက်ကောက်စီတဲရိုတိုက်ပွဲဖိုက်ပေါ်ခရီတော်ရော်စာတီမှာရော်လုံးကျွတ်ထွဲပရိခရာပီကီလူနေအင်တရာကျော်လေးမင်းတိုက်ဖြားစီခံခါရပါရီရော်သတီမှာလေအခုအရှင်တီနေရဲမပြန်နိုင်သေးပဲကြောက်တော်မလို့နေအတွန်ကစိုက်ပေးရှောင်စခန်းတီမှာခိုးလုံနေကြရာစစ်ဖိုက်တယ်လို့သိရပါရယ်ဒီတပဲအကျွန်ရိုးနရီဇရာတတော်ဌာနကတောင်ဆက်တီရခိုင်အစီအစဉ်ဒီမှာပုံပြီးဆုံးပါရောင်အကျွန်ရိုးအစီအစဉ်ကို DVB ရုတ်တန်လိုက်မှာအပဲစင်တနော်ကနေနေတိုင်းမိုတာဆိုင်နာရီလေးစင်ကောင်းမနေနဲ့မေဆီမာရုတ်တန်လိုက်မှာအပဲစင်တနော်ကနေနေတိုင်းညစာသားခေါင်းနာရီလေးစင်ကောင်းမနေတော့မှာသောမြော်ပြေရှုအပိနိုင်ပါရီပြေရှုအပိခခဲ့တဲ့မိဖပြေသူညီကောင်မောင်နှမအပါရောကိုကျေးဇူးအများကြီးတောင်းပါရီနောက်တစ်ပတ်မှာပြန်လို့ဆုံတွေ့ခဲ့ပါမယ်